တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animax Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရင်းနဲ့ဆက်ပြီးမဲ့ Anime ကတော့ Attack on Titan The Final Season ရဲ့ Episode 1မှာဖြစ်ပါတယ်ဇလန်အဆက်မှာနောက်မှတွေ့ရဖို့ Eren ဆိုပြီး Mikasa ကကလေးလေး Eren မျက်နှာကိုကိုင်ပြီးပြောနေခဲ့တယ်ပြီးတော့ Eren ကနိုးလာပြီး Mikasa ကိုဒါဟာအရန်ရှိတဲ့အိမ်မက်ဆိုးကြီးပဲလို့ငိုနေရင်းနဲ့ပြောခဲ့တယ် Ramsey နဲ့ Harley လို့ခေါ်တဲ့ကလေးနှစ်ယောက်ကပတ်စံတူကိုဝတ်နေတော့လူတွေကတောထဲကိုပြေးထွက်လာတာကိုတွေ့လိုက်ရတယ်သူတို့လည်းမြို့ထဲကိုလမ်းကြည့်လိုက်တော့ Titan တွေကမြို့ကိုဖျက်ဆီးနေတာကိုတွေ့လိုက်ရတယ်လွန်ခဲ့တဲ့တနေ့ Rambling မဆက်ခင်ချိန်တုန်းက Eren ဟာ Malian ထက်ကစိတ်ကမ်းမြို့တစ်မြို့ထဲကိုဝင်ပြီးအိမ်မက်ရှိတဲ့လူတွေအားလုံးကိုကယ်ခတ်နေခဲ့တယ် Eren ကနာကကိုကြိုတင်မြင်နေစွမ်းရှိတာကြောင့်ဒီမြို့ထဲမှာရှိတဲ့လူကုန်လုံးကိုသူကတတ်မှာဆိုတာကိုသိနေခဲ့တယ်။သူကသူခုလုတော့မဲ့လူမျိုးတုံးတစ်ဖက်မှုထက်ဆိုင်ရင် LDN မျိုးနွယ်တစ်ခုလုံးပြောက်ခွက်သွားတာကမပိုကောင်းမဲ့ဆိုပြီးတွေးနေခဲ့မိတယ်။အဲ့ချိန်မှာပဲလမ်းကြားထဲမှာဆန်ရှင်နေရိုင်းနေတာခံနေရတဲ့တခုကလေးတယောက်ကိုတွေ့ခဲ့ရတယ်။ Eren ဟာသူ့လုရက်တွေကကြောင်တူတော်ဖြစ်နေမှန်းသိပေမဲ့သူကတိုက်တန်ဆွမ်းအားနဲ့ပဲအနာကမှာကောင်လေးကိုကယ်တင်ခဲ့ကြမှတ်ရနေခဲ့တယ်။ဒါပေမဲ့လည်းအနာကမပြောင်းလဲနိုင်ခဲ့ပါဘူး။ Eren ကသူ့လုတော့မဲ့အဖြစ်တွေအတွက်ကလေးရှိမှပဲတောင်းပန်ပြီးငုံနေခဲ့တယ်။လက်ရှိချိန်မှာတော့ Eren က Rambling ကိုစတင်ခဲ့ပြီးစစကပြေးခဲ့တဲ့ကလေးနှစ်ယောက်ကလူတောင်ကြီးရဲ့လောင်းနေကြမှာတည်နေခဲ့ပြီးပဲဖြစ်တယ်။ Eren ကိုပြီးတောင်းပန်ခဲ့တဲ့ကလေးကလည်းအဆောက်အုံပြက်တွေရဲ့အောက်မှာပဲတည်ဆုံးနေခဲ့တယ်။သူကမာလီယန်တိုက်တစ်ခုလုံးနီးပါးကိုနှင်းချေပြစ်ခဲ့တာကြောင့်အကုန်လုံးကလည်းကြောက်လန့်နေကြတယ်။ဒီဘက်မှာတော့အမင်နဲ့အန်နီတို့ကစကားပြောနေခဲ့တယ်။အန်နီကအမင်ကိုသူနဲ့စကားပြောပေးလို့ချစ်သူတင်ကြောင်းပြောပြီးသူကမကောင်းဆိုတဲ့ကောင်ပါလို့ပြောခဲ့တယ်။အမင်ကတော့ညင်းပြီးငါလည်းပဲမကောင်းဆိုတဲ့ကောင်ဖြစ်နေခဲ့ပြီလို့ပြန်ပြောတယ်။အဲနောက်မှာမီကာဆာကအန်နီကိုထွက်သွားဖို့စဉ်းသင်းလုပ်ခိုင်းပြီးမယ်။အန်နီကတော့အဲ့ကိုပြန်သွားချင်ဘူးဆိုပြီးညင်းတယ်။အန်နီကမီကာဆာကိုလူသားတွေကယ်တင်ဖို့အတွက်အေရန်ကိုတတ်မလာဆိုပြီးမေးတော့မီကာဆာကမဟုတ်ဘူး။အရင်ကပြောက်ဆုံးသွားတဲ့အေရန်ကိုပဲသွားပြန်ခေါ်မှာဆိုပြီးပြောခဲ့တယ်။ဒန်ရရတဲ့လီဗိုင်ကတော့အိယာထဲမှာမနေချင်လို့ပတ်တီးတွေနဲ့ဆင်းလာပြီးအေရန်ကဘယ်မှာရှိလဲဆိုတာကိုသိချင်နေခဲ့တယ်။အဲ့ချိန်မှာပဲအမေနဲ့သူ့အပေါင်းပါတွေကသူတို့ချုံနောက်ထားတာခံထားရတဲ့ယလီနာနဲ့တူအေရန်ရဲ့နောက်ရှိမဲ့အကွက်တွေကိုတိုက်မင်းနေခဲ့တယ်။ယလီနာကနောက်အေရန်ဖြတ်စည်းမဲ့နေရာက False Soda ဆိုတာကိုသိသွားခဲ့တယ်။ Kiyomi, Annie, Falco နဲ့ Kabi တို့ကတော့တင်ပေါ်နဲ့ Hisuru စီသွားနေပြီးဂျန်နက်ဖွဲကတော့ Lien နဲ့ False Soda စီကိုသွားဖို့ပြင်တယ်။ Lien မတက်တော့မဲ့အချိန်မှာ Flash ကဘဲကမန်မတိပေါ်လာပြီးတနက်နဲ့ရှမ်းပစ်တယ်။အမမီကဆိုင်လက်ချက်ကြောင့်သူလည်းတိတ်ဆုံးသွားခဲ့ပြီးသူပြစ်ခဲ့တဲ့ဂျီဇန်တွေကစီတိုင်ကီကိုထိမှန်ခဲ့တာဖြစ်လို့အမင်းတို့ဒုက္ခပိုရောက်ကြတယ်ခဏချမ်းမှာပဲအေရန်နဲ့တိုက်တန်တွေကဒီဘက်ကိုလာနေလို့ဟင်းကတော့သူ့တက်ကိုရှင်းပို့ဆုံးဖြတ်လိုက်တယ်စီတိုင်ကီပြင်နေတဲ့အမင်းတို့ကိုခေါ်ပြီးသူခဏချင်းဆွဲပေးထားမှဖြစ်တာကြောင့်အမြန်တော့ဖို့ပြောတယ်ဟင်းကလီဗိုင်ကိုသူမကိုမတားဖို့ပြောပြီးအမင်းကိုလည်းတပ်ဖွဲ့ရဲ့15ကွန်မန်ဒါဖြစ်ပြီးကတိုက်တန်တွေဘက်ကိုသွားခဲ့တယ်ဟင်းကသူမရဲ့တတိနဲ့ရေချင်းတွေကိုပြပြီးဘောတိုက်တန်ထက်ကောင်၃ကောင်လောက်ကိုတပ်ပြနိုင်ခဲ့တာကြောင့်အမင်းတို့ကလီယင်ကိုအမြန်ပြင်းပြီးထွက်သွားနိုင်ခဲ့တယ်။ဟင်းကတော့သူမတက်နိုင်တော့တိုက်တန်တွေကိုတက်ပေးရင်းအချိန်ဆွဲပေးနေခဲ့တယ်။အဲ့လိုနဲ့တိုက်တန်တွေကြမှာဟင်းကတစ်ခုလုံးမီးဆွဲပြီးတိတ်ဆုံးသွားခဲ့ရတယ်။လီယင်ပေါ်မှာရှိတဲ့အမင်းတို့ကတော့ဟင်းအတွက်ငိုကြွေးနေခဲ့တယ်။ဒါပေမဲ့လည်းချက်ချင်းစိတ်ဖြတ်ပြီးအေရန်နဲ့ယင်ဆိုင်ရဲ့သုံးဖို့အစီအစဉ်ချကလီဖိုင်နဲ့ပစ်ကတော့ဖောင်းနေတိုက်တန်ရဲ့ခန္ဓာကိုယ်တိစောက်ပုံကိုအမင်အားရှင်းပြနေခဲ့တယ်။အေရန်ပေါ်မှာရှိလဲဆိုတာကိုတော့ဘယ်သူမှအသိကြမသိဘူး။ပစ်ကအမင်ကိုကလိုဆိုတိုက်တန်ကိုတုံးပြီးနာဗယ်ပို့ကိုဖျက်ဆီးခဲ့တယ်လို့မျိုးဖောင်းနေတိုက်တန်ကိုဖျက်ဆီးပစ်ဖို့ပြောတယ်။လီဖိုင်ကတော့အေရန်ဟာဈီးကနေတဲ့စင်ဖောင်းနေတိုက်တန်ကိုထိညှို့ထားတာကြောင့်ဈီးကိုပဲတတ်ဖို့ပြောတယ်။အမင်ကတော့သူ့ခင်သောငယ်ချင်းတက်ကိုမြူချင်တာကြောင့်ပထမဆုံးအေရန်နဲ့ဆွေးနွေးကြည့်မယ်လို့ပြောတယ်။ရိုင်နာကတော့သူဟာအပြစ်မရှိလူတွေကိုတတ်ခဲ့ပေမဲ့လည်းသူ့ကိုလာတားဆီးခြင်းနေတာဖြစ်နိုင်တယ်လို့ပြောပြတယ်။အမင်ကလည်းသဘောတူခဲ့ပြီးအဖွဲ့ကိုအေရန်ကဖောင်းနေတိုက်တန်ရဲ့ပါဝါနဲ့တိုက်တန်တွေအားလုံးကိုထိညှို့ထားခဲ့ပြီးမဲ့တခါမှမရက်ပစ်ဘူးလို့ပြောခဲ့တယ်။အဲ့လိုစကားပြောနေတဲ့အချိန်မှာပဲရုတ်တရက်အမင်တို့ကတခြားနေရာတစ်ခုစီချသွားခဲ့တယ်။အဲ့မှာအေရန်ကသူ့တငယ်ချင်းဟောင်းတွေကိုဘာမှဆွေးနွေးစရာမလိုဘူး။ Rambling ကိုလည်းရက်ပစ်ဖို့အစီအစဉ်မရှိဘူးလို့ပြောခဲ့တယ်။သူ့ကိုရက်နိုင်ရင်ရက်ချီလို့အမင်တို့ကိုထပ်ပြောခဲ့ပြီးရုတ်တရက်အကုန်လေးပေါ်ပြန်ရောက်ခဲ့တယ်။နောက်တော့ Kiyomi နဲ့ Annie တို့စကားပြောနေကြပြီး Kiyomi ကအေရန်နဲ့ Zee တို့ကိုတွေ့ဆီခဲ့တာဟာသူဆိုပြီးပြောပြတယ်။အန်နီကလည်းသူ့ရဲ့နောင်တတွေကိုပြောပြနေရင် Falco နဲ့ Kabi တို့ရောက်လာခဲ့တယ်။တခြားတစ်ဖက်မှာတော့ Mali ကအသက်ရှင်ကျန်တဲ့သူတွေဟာ Lien ကိုရှာဖို့ Force Order ကိုလာခဲ့ပြီးမဲ့လည်း Malian ကစစ်သားတွေက Lien တွေကိုအုံပြုပြီး Titan တွေကိုတားနေတာကိုတွေ့ခဲ့ရတယ်။မြူတွေချားတဲ့ကနေ Titan တွေထွက်ပေါ်လာခဲ့ပြီးစတင်ဖြတ်စီးတယ်။သူတို့က Lien ရဲ့အပေါ်ကနေဘုံတွေပစ်ချပြီးမဲ့တိုက်တန်တို့ချို့တာမှောက်ပြီးဖောင်းနေတိုက်တန်ကတော့ဘာမှတော့မဖြစ်ဘူးဖောင်းနေတိုက်တန်က Beast တိုက်တန်ကိုဖန်တီးပြီးလီယင်တွေကိုကြောက်တုံးနဲ့ပြတ်ပေါက်ခဲ့တယ် LDN သားတွေနဲ့ Malian စစ်သားတွေကတော့မျှော်လင့်ချက်မဲနေချိန်မှာနောက်ကနေလီယင်တစည်းတန်ကိုကြားခဲ့ရတယ်အဲ့ဒါကတော့အမင်တို့ဖြစ်ပြီးလီဗိုင်တို့ကဆင်းလာကချက်ချင်းပဲ Beast တိုက်တန်ကိုဝိုင်းတိုက်ခိုက်ဖို့ပြောပြီးတိုက်ခိုက်ဖို့လုပ်တယ် Rainer ကအာမာတိုက်တန်ဖြစ်ပြောင်းပြီးပီကာတော့ခတ်တိုက်တန်ဖြစ်ပြောင်းကတိုက်ခိုက်ကြတယ်။အမင်တို့ကတော့ဖောင်းနေတိုက်တန်ပေါ်ဆင်ပြီးအေရန်ကိုရှာဖို့လုပ်တယ်။အမင်ကဖောင်းနေတိုက်တန်ထဲကအေရန်ကိုထုတ်ပြီးနောက်ဆုံးဆွေးနွေးလို့မရရင်တပ်ပစ်ရုံကလွဲပြီးတခြားနေလမ်းမရှိဘူးလို့ပြောရင်အပီဆိုဒ်1လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိရှိခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။